မင်္ဂလာပါရှင်စက်တင်ဘာလ28ရက်စနေနေ့အတွက်ရှင်ရငွေလှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ထမောက်စွာတင်ဆက်ပေးမှာကတော့ကုန်စင်းကားများပုံမှန်အတိုင်းဝင်ရောက်လာတာကြောင့်ကုန်စင်းစည်းနှုန်းများကျဆင်းတဲ့သတင်းဖြစ်ပါတယ်။အနေနဲ့အရရမှာကုန်စင်းကားများပုံမှန်အတိုင်းပြန်လည်ဝင်ရောက်နေပြီဖြစ်တဲ့အတွက်ကုန်စင်းစည်းနှုန်းများကျဆင်းလာပြီဖြစ်တယ်လို့တင်းငုံလက္ခဏာစီမှသိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင်ရာဂီမုန်တိုင်းအရှိန်ကြောင့်နိုင်ငံတော်မိုဒီထံစွာရာသုံးကရေကြီးရေလျှံမှုဖြစ်ပွားခဲ့ပြီးမြေပြိုလို့လမ်းများပျက်စီးခဲ့တဲ့အပြင်တံတားများလည်းကျူးခဲ့ကြောင်းသိရပါဗျ။အထူးသဖြင့်ရှမ်းပြည်နယ်တောင်ပိုင်းတွင်ရေကြီးရေလျှံမှုအဆိုးအဝါဆုံးဖြစ်ခဲ့ပြီးတော့သီးနှံဆိုင်အေကအများပြားပျက်စီးခဲ့ကြောင်းသိရှိရပါရှင်။ဆက်လက်တင်ဆက်ပေးမှာကတော့ဒလားမြို့နယ်ပျော်ဝေကြီးကျေးရွာတွင်မြမဖုံးလက်ရုံကုမ္ပဏီလီမိတက်မှတက်မှတ်ရည်ညွှန်းစီဖြင့်စောင်းစီများရောင်းချတဲ့တင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတွန်တေးခရိုင်ဒလာမြို့နယ်ပျော်ဝေကြီးဆံပြကြီးရွာရှိဇယမုဏိဖုန်ကြီးကျောင်းတွင်စက်တင်ဘာ29ရက်နေ့နေ့ကမဟာဖုံးလက်ရုံကုမ္ပဏီလီမိတက်မှသက်မှတ်ရည်ညွှန်းစီဖြင့်စောင်းစီများကိုရက်ွက်ရှိအိမ်အောင်စုစင်းဝင်များနဲ့အေစင်းဖြစ်နေထိုင်သူများအားရောင်းချပေးကြောင်းသိရပါသည်။အဲ့ဒီလိုရောင်းချပေးရတွင်အိမ်အောင်စုလူဦးရေအလိုက်တဦးနှင့်စောင်းစီ60ကျပ်ကားနှုန်းဖြင့်ရက်30စာကိုရောင်းချပေးခြင်းဖြစ်ပြီးဒုတိယကြိမ်ဖြစ်မိသားစု400ကျော်အားရောင်းချခြင်းဖြစ်ကြောင်းသိရပါတယ်ရှင်။ဒီသတင်းကိုတော့တန်းစော်ဦးကပေးပို့လာတာပါ။ထပ်မံတင်ဆက်ပေးမှာကတော့အမျိုးသမီးတဦးအသက်ခံရမှုမြောက်ကလာပါရင်ဖြစ်ပွားတဲ့သတင်းဖြစ်ပါတယ်။မြောက်ကလာပါမြို့နယ်ထောက်ဝံဘေးရပ်ကွက်စပယ်တလန်တွင်အမျိုးသမီးတဦးဒဏ်ရာများဖြင့်တည်ဆုံနေတယ်လို့သိရပါတယ်။တည်ဆုံသူအနေဖြင့်ငွေတိုးချေစာကြောင်းစုံစမ်းသိရှိရတဲ့အတွက်ငွေကြီးကိစ္စဖြင့်ကျူးလွန်ခံရခြင်းဖြစ်နိုင်ကြောင်းသုံးသပ်ထားတယ်လို့မိဆက်သူတို့ကပြောပါရယ်အမှုနဲ့ပတ်သက်လို့ဝေဘာကြီးနေမြေရေစကန်ကတရားလိုပြုလုပ်ပြီးပ130မြင်းဆောင်2024ဇာတ်သက်ကြီးပုံမှန်302ဖြင့်အမှုဖွင့်ကကျူးလွန်သူကိုစုံစမ်းနေစေဖြစ်ကြောင်းသိရှိရပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမှာကတော့တက်တိုင်မော်တက်ပြီး Wi-Fi တက်ဆင်ပြပြနဲ့ဝန်ထမ်းတအူးဓာတ်လိုက်သေးဆုံးတဲ့တင်ဖြစ်ပါတယ်စက်တင်ဘာ29ရက်နေ့လယ်တနာရီမိနစ်40ချိန်ခန့်ကတောင်ကလာပါမြို့နယ်စီမံကိန်းရပ်ကွက်ဒဇင်းလမ်းမှာတန်လေကားနဲ့တက်တိုင်မို့တက်ပြီး Wi-Fi တက်ဆင်ပြပြနဲ့ဝန်ထမ်းတအူးထလိုက်တည်ဆုံသွားခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်ကြောင့်တည်ဆုံသွားသူမျိုးသားဟာမဟာနယ်အင်တာနက်ဝန်ဆောင်မှုလုပ်ငန်းကအသက်30ဝန်းကျင်ရှိတဲ့ဝန်ထမ်းတအူးဖြစ်တယ်လို့သိရပြီးအနည်းငယ်သူတွေကဆေးရုံကိုဝိုင်းဝန်းပို့ဆောင်ပေးခဲ့ပြီးမဲ့ဆေးရုံမှာပဲတည်ဆုံသွားခဲ့တာလို့သိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ရေဘေးသင့်မွေးမြူရေးလုပ်ငန်းများအတွက်မြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်မှငွေကျပ်သိန်း2000နဲ့တရိတ်ဆန်အစားများလှူဒါန်းတဲ့တင်ဖြစ်ပါတယ်။ရေကြီးရေလျှံမှုကြောင့်တရိတ်ဆန်များတည်ကြည်ပြတ်ဆုံးခဲ့ရတဲ့ရေဘေးသင့်မွေးမြူရေးလုပ်ငန်းများအတွက်အလူငွေတရိတ်ဆန်အစားနဲ့တရိတ်ဆန်စေဝါများလှူဒါန်းဝယ်ဖို့စက်တင်ဘာ25ရက်မွန်လွဲပိုင်းကနေပြည်တော်ရှိစိုက်ပျိုးရေးမွေးမြူရေးနှင့်ဆက်မြောင်းဝင်ကြီးဌာနရုံးမှကျင်းပခဲ့ရာမြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်မှငွေကျပ်သိန်း2000နဲ့ငွေကျပ်သိန်း80တန်းမှုရှိတရိတ်ဆန်အစားများလှူဒါန်းခဲ့တယ်လို့သိရပါတယ်။အလားတူမြန်မာစန်းသီရီကုမ္ပဏီမှငွေကျပ်သိန်း6ဝါတန်မှုရှိတဲ့တရိတ်ဆန်ကုသစီ18မျိုး Fortune International Limited မှငွေကျပ်389.8သိန်းတန်မှုရှိတရိတ်ဆန်ဈေးနဲ့ဈေးပစ္စည်းများကိုလည်းပေးအပ်လှူဒါန်းကြကြောင်းသိရှိရပါတယ်ရှင်။